အားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ပြောမယ့်အကြောင်းကတော့ stock market မှာ investment လုပ်တဲ့အခါမှာဘယ်လောက်ပြန်ရလဲအမြင့်ဆုံးဘယ်လောက်ပြန်ရလဲဆိုတဲ့ဟာလေးကိုကျွန်တော်အဓိကပြောချင်ပါတယ်ဒီနေရာမှာကျွန်တော်တို့မြန်မာနိုင်ငံသူတည်ရတဲ့ amazon.com amazon လုပ်ငန်းရဲ့ stock share ဈေးနှုန်းနဲ့ကိုကားပြောတာ amazon company က1969ခုနှစ်မှာ IPO လို့ခေါ်တယ်stock market ပေါ်ပထမဆုံးအကျင့်သွားပါအဲ့ဒီသွားတဲ့အချိန်မှာသူကသူ့ stock တစ်ခု18ဒေါ်လာရောင်းပါเนาะအဲ့ဒါသူ့ရှိမှာ1969ဒေါ်လာ1000ကိုရင်းနှီးမြှုပ်နှံလိုက်အခုအချိန်เนาะဒီမှာပြ2020เนาะအခုအချိန် 2020ဒေါ်လာ200ကျော်ဒေါ်လာ1000ဒေါ်လာ200ကျော်ရောင်းတကယ်လို့လားကျွန်တော်တို့1969ခုနှစ်မှာမြန်မာလုပ်ငန်းရှင်တယောက်ကအလုပ်လုပ်ပြီးလုပ်ငန်းတစ်ခုစပြီးဆိုအနည်းဆုံး3,000ပါအဲ့ဒီအချိန်တော့မြန်မာငွေနဲ့ဒေါ်လာနဲ့ပေါက်စရာ80လောက်ပဲရှိပါအဲ့ဒီ80လောက်မှာဒေါ်လာလဲလိုက်ရင်ခုနငွေနဲ့ကျွန်တော်တို့အမေဆုံး share စုစုပေါင်း38,000ကျော်ကျွန်တော်တို့ဝင်လို့ရပါเนาะအဲ့ဒီ38,000ကျော်နဲ့ဒါသူကဝယ်ထားမယ်ဆိုအခုအချိန်မှာကျွန်တော်တို့900လောက်ကျွန်တော်တို့ဖြစ်သွားတယ်တပေါ်ရှိပါတယ်အဲ့ဒါသူဝယ်ထားတဲ့ stock share စုစုပေါင်း38,800ကျော်2000နောက်ခုနှစ်မှာအစုရှယ်ယာပေါင်းအိုးတန်းဖြစ်သွားတာဖြစ်ရတဲ့အကြောင်းအရတလို့ပါ Amazon ကုမ္ပဏီဟာသူ့ရဲ့ရှယ်ယာဈေးကြီးလာတယ်ဈေးကြီးလာတယ်ရှယ်ယာတွေ split လုပ်ပါပြောင်းခွဲပါအဲ့ကြ Amazon ကုမ္ပဏီကဒီ1990ခုနှစ်2025ခုနှစ်အတွင်းမှာလေးကသူ့ရဲ့သူ့ရှယ်ယာခွဲပါအဲ့ကြအခုကဘာလုံးမှမလုပ်ခဲနဲ့เนาะဒီ Amazon Store တွေကိုဝယ်ထားမယ်လုပ်ငန်းရှင်အစအတူဝယ်ထားတဲ့အချိန်မှာစုစုပေါင်းစုရှယ်ယာပေါင်း38,000ကျော်ရတယ်။ Amazon ကအဲ့လိုမျိုးရှယ်ယာတွေ split လုပ်တဲ့အတွက်2020ခုမှာရှယ်ယာ900ကျော်ရှိတယ်။အဲ့ကြတော့အဲ့ဒီအချိန်မှာပေါက်ဈေးကအခု2020မှာပေါက်ဈေးကဒေါ်လာ100ပတ်ဝန်းကျင်တော့ရှိတယ်။သူ့ရဲ့စုစုပေါင်းနော်ဒေါ်လာ9,000,000လောက်နော်ခလုတ်တဲ့ဈေးပါဝင်ကြတော့ရှိတဲ့1990ခွာ investment 2022ခုရောက်တဲ့ချိန်မှာတန်းကူအောင်ရှိတာကျွန်တော်တို့ဒီနေ့ဒီ Amazon company ရဲ့အခွင့်အရေးကိုမှတ်မိလိုက်2010မှာ Tesla ဆိုတဲ့တစ်ဆက်ကားကုမ္ပဏီကား share ဒေါ်လာကို share တစ်ခုကို 1.5 ပါဝင်ကြတော့ဝယ်ထားမယ်ဆိုဒေါ်လာ3,000ဆိုရင်ကျွန်တော်တို့ share စုစုပေါင်း9,800ရပါ Tesla လည်းအခုနအမေဇုန်လိုဒီကာလအတွင်းမှာ share stock split နှစ်ခါလုပ်ပါအဲ့လိုလုပ်တဲ့အတွက်အခုက share 9,800ကျော်ပိုင်နဲ့တရပါ investor ဟာ2021ခုနှစ်မှာ share စုစုပေါင်း 1.5 ဖြစ်ပါအဲ့ဒါကြောင့်မို့လို့2020အောက်တိုဘာလမှာ Tesla stock တစ်ခုရဲ့တန်ဖိုးက200ကျော်ရှိတဲ့အတွက်သူကအဲ့ဒီ stock 1.5ပိုင်နဲ့ပြောင်းအနည်းဆုံးသူ့လက်ထက်မှာ200ကျော်အမြတ်ရပါเนาะအဲ့ဒီလိုပဲတကယ်ဒီဥစ္စာတွေကတကယ်ငမယ်ကြီးတဲ့ stock တွေကျွန်တော်ရည်ညွှန်းပြောပြီးပြောခြင်းဖြစ်ပါအဲ့ဒါကျွန်တော်တို့ကဒီဥစ္စာတွေဘလို့ဖြစ်သွားတော့မှပြောတယ်ဆိုတဲ့ဟာကမခက်ပါဘူးเนาะအောင်ပြန်ပြီးသွားမှာပြောအဲ့ဒါကျွန်တော်အဓိက investment လုပ်တယ်ဆိုတဲ့ဒီလေချက်ကအခုလာပြော Tesla stock တွေဈေးမတက်ခင် Amazon stock တွေဈေးမတက်ခင်เนาะအဲ့လိုကောင်းတဲ့ stock တွေကိုရှားပြီးတော့ရင်းမြှုပ်နှံနိုင်တာပညာဖြစ်ပါတယ်เนาะအဲ့ဒါနဲ့တပြိုင်တည်းမှာအဲ့လို stock မတွေ့ဘူးဆိုကျွန်တော်တို့ကinvestment တဘောအကြအငယ်မရှိတဲ့ S&P 500လို့မျိုးမှာအခုက1969ရောင်းငွေ9,000ဒေါ်လာ9,000
investment လုပ်ထားမယ်ဆိုရင်2022ဒေါ်လာ5တန်းကွဲ5တန်းကျော်6တန်းကျွန်တော်တို့ရမှာဖြစ်ပါတယ် S&P 500ဆိုတာအမေရိကန်မှာရှိတဲ့အကြီးဆုံးကုမ္ပဏီ5နော်ဆိုတော့ကျွန်တော်ဆိုလိုချင်တာက investment opportunity ဆိုတာအခုကျွန်တော်ပြောခဲ့တဲ့ investment opportunity ဆိုတာအရှင်းလုံးဝမှရှိတာပေါ့အခုလည်းရှိနေသေးပါအခုလည်း Tesla လို့ Amazon လို့ကုမ္ပဏီတွေဖြစ်လာတဲ့ကုမ္ပဏီတွေအများကြီးရှိနေသေးပါအခုအတိဒီအခွင့်အရေးတွေဟာ stock market ထဲမှာရှာတဲ့ရှိတော့ပါဒါကြောင့်မို့လို့ကျွန်တော်တို့ကကျွန်တော်တို့အလုပ်ကင်ငွေရှာနိုင်တဲ့နော် active income ရှိတဲ့အဖက်က passive income ရောက် investment လုပ်ဖို့ပါခုလာကျွန်တော်ပြောသလိုပထမပြောတဲ့ဥပမာဟုတ်လား1998ကအလုပ်လုံးနဲ့300ဒေါ်လာ9သိန်းပြောင်းပြီးတော့ငွေတို့ထိုင်ပြီးဘာမှမလုပ်ပဲနဲ့အမေဇွန်နော်1900တန်းလာတဲ့အထိအတူမှမဆောက်ဘူးဒါတင်စားပြောအဲ့ဒီလိုစောင့်ဖို့ကျွန်တော်မဆိုလိုပါဘူးကျွန်တော်အဓိကပြောချင်တာအဖက်မှာ active income ရအောင်ရှာနေတဲ့အချိန်မှာအဖက်က passive income ရဖို့အတွက် investment ကိုလုပ်ထားဖို့လိုပါတယ်အဲ့လို investment လုပ်ထားမှသာကိုအလုံးမလုံးနိုင်တဲ့အချိန် retirement သွားတဲ့အချိန်မှာ passive income တစ်ခုရဖြစ်ပါဒါကြောင့်မို့လို့stock investment ဆိုတာချမ်းသာတဲ့ငွေကြေးတက်နိုင်တဲ့ဒါလုပ်တာဟုတ်ပါနိုင်ငံတကာမှာစင်ကာပူနိုင်ငံလိုအစအမေရိကန်နိုင်ငံဥရောပနိုင်ငံအစုံအားလုံးလာကာစာအစိုးရလာကာစာကုမ္ပဏီလာကာစာတွေအကုန်လုံးမဖြစ်မနေငွေစုရစုတဲ့ငွေကို investment လုပ်ရပါတယ်investment လုပ်တဲ့အခါမှာပိုးပွားတဲ့နည်းကတစ်ခုပဲရှိပါတယ်အဲ့ဒီနည်းက stock မှာ investment လုပ်တဲ့နည်းပါဒါကြောင့်မို့လို့ stock ကို investment လုပ်တတ်တဲ့ပညာဟာလုပ်တတ်တဲ့ knowledge ဟာသူတို့ရှိမှာလူတိုင်းမသိမဖြစ်မသိမဖြစ်တဲ့ knowledge တစ်ခုဖြစ်နေပါတယ်ကျွန်တော်ရှိမှာလေအဲ့ဒီ knowledge တွေပြန်ပွားမှာတာအချိန်မှာကျွန်တော်တို့အလုံးမလုံးနိုင်တဲ့အချိန် retirement သွားတဲ့အချိန်မှာကိုယ်စုထားတဲ့ငွေနဲ့လောက်လောက်ပါလာနေနိုင်မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်